မလေးရှားနိုင်ငံရှိမြန်မာအပါအဝင်နိုင်ငံခြားသားအထောက်ထားမယ်ရေ overstay သမားရေဘသူမဆိုအရေးယူခြင်းမခံရဘဲနေရက်ပြန်ခွင့်ပေးမှာဖြစ်ကြောင်းမလေးရှားပြည်ထောင်စုဝန်ကြီးကဇန်နဝါရီ31ရက်နေ့သတင်းစာရှင်းလင်းပွဲမှာပြောကြားသွားခဲ့ပါတယ်။အခုအစီအစဉ်ဟာနေရက်ပြန်ပို့ရေးလူငင်းချမ်းသာခွင့်တစ်ခုဖြစ်ပြီးဝန်ကြီးအဖွဲ့ရဲ့ဆုံးဖြတ်ချက်နဲ့မတ်လ1ရက်နေ့မှာစတင်သွားမှာဖြစ်ကြောင်းပြည်ထောင်စုဝန်ကြီးကပြောဆိုခဲ့တာပါ။သက်ဆိုင်ရာနေရက်နိုင်ငံကိုပြန်လို့တဲ့တရားမဝင်ရွှေ့ပြောင်းနေထိုင်သူတွေအနေနဲ့တရားစွဲဆိုမှုလုပ်ငန်းစဉ်ကနေကင်းလွတ်ခွင့်ရရှိမှာဖြစ်ပေမဲ့လည်းဒဏ်ကြေးပေးဆောင်ရမှာဖြစ်တယ်လို့မလေးရှားမှာမြန်မာနိုင်ငံသားတွေအရေးကူညီဆောင်ရွက်ပေးနေသူဦးဘာဘူးကြီးကစီရင်တဲ့သတင်းဌာနကိုပြောပါတယ်။အခုလိုမျိုးမြေတူမဆိုပြန်လို့ရတာမျိုးကတော့ရန်နာထတာကြာပြီပေါ့နော်ပြီးခဲ့တဲ့တနစ်ကျော်လောက်ရှိပြီပေါ့အခုကသူတို့လှုပ်ထားတာဒီမြန်မာတိုင်းရောင်းနေ CI မြန်မာနိုင်ငံသားဟုတ်ဒီကြောင်ဒီထောက်ခံစာယူပြီးတော့လဝကယုံတော့လဝကယုံဒီလဝကမှာတန်ကြီးဆောင်ပြီးတော့ဒါမြန်မာပြည်ပြန်ဖို့အတွက်သူတို့ဖွင့်လာပေးတာပေါ့ဒီမှာနေထိုင်မှုနဲ့ဘာမှမဆိုင်ပါဘူးမိဒီမဆိုပြန်လို့ရပါတယ်ဒီမှာတမဝင်းနေထိုင်တဲ့လူတွေကဒီမဆိုပြန်လို့ရပါတယ်ဒီပြန်ဖွင့်ပေးတဲ့နေထိုင်မှုမှာဒီမဆိုတန်ကြီးဆောင်ပြီးတော့ပေါ့နော်ပြန်လို့ရပါတယ်ဒါမိဒီမဆိုပြန်လို့ရတယ်ဆိုတော့သူတို့ကဟိုဘယ်လိုပြောမလဲအဲ့လောက်ကြီးအဖြစ်စီအင်းကြီးဟိုမလို့တော့ဒါပေမဲ့ဘလို့နီးဘလို့ပုံလဲဆိုတာတော့သူတို့ဟိုအတိအကျဟိုပြောထားတာတော့မရှိဘူးဘလို့နီးရက်ချင်းယူအားမလာဘလို့ဘာညာဆိုပြီးတော့သူတို့အဲ့ဒါဟိုအတိအကျတော့ကြီးညာထားတာတော့မရှိဘူးပြန်ဖွင့်မယ်လို့ပဲသူတို့ပြောထားတာရှိပါတယ်တန်ကျင်းဝေးပေးဆောင်တဲ့အခါမှာတော့မလေးရှားနိုင်ငံတဲကိုနိုင်ငံကူးလက်မှတ်မရှိဘဲတရားမဝင်ခိုးဝင်မှုအတွက် ringgit ဝင်900နိုင်ငံကူးလက်မှတ်တက်တန်းကျော်လူက overstay ဖြစ်နေထိုင်ခြင်းအတွက် ringgit ဝင်900နဲ့စီကန်းတွေကိုဖောက်ဖျက်တဲ့အတွက် ringgit ဝင်300သတ်မှတ်ထားကြောင်းလည်းသိရပါဗျ။မလေးရှားအစိုးရအဖွဲ့တွေအနေနဲ့အခုလိုမျိုးဆောင်ရွက်လာတာဟာသူတို့နိုင်ငံကိုရောက်ရှိနေတဲ့တရားမဝင်အထောက်ထားမဲ့နိုင်ငံခြားသားအများအပြားတောင့်တင်နေမှုကိုလျှော့ချဖို့လှုံ့ဆော်တာဖြစ်နိုင်ကြောင်းလည်းမလေးရှားနိုင်ငံရှိမြန်မာတွေကသုံးသပ်ကြပါဗျ။ဒါပေမဲ့လည်းလက်ရှိမလေးရှားနိုင်ငံကိုရောက်ရှိနေတဲ့တရားမဝင်မြန်မာနိုင်ငံသားတွေထဲမှာ CI နဲ့နေရက်ပြင်ရရေးကိုစောင့်မျှော်နေကြသူအများအပြားရှိတယ်လို့မလေးရှားမှာပေါင်မိတ်တွေထပ်မံထုတ်ပေးမှာကိုစောင့်ဆိုင်နေချင်သူတွေလည်းရှိကြောင်းရခိုင်ဒုက္ခသည်များဗဟုမှညွှန်ကြားရေးမှူးချုပ်ဦးညဉ်ညဉ်ကစီရင်နိုင်တဲ့တင်ဌာနကိုပြောပါတယ်။ဒါနှမျိုးရှိတယ်သူတို့ဒဂန်စီရင်များရဲ့ဘလို့မှမနေလို့မရတော့တဲ့အနေအထားမှာစီရင်ပြည့်နေတယ်။ဒါနဲ့ဒီလိုပဲ permit တွေပါလေချောက်လို့ရလို့နေလို့ရမယ်ဆိုရင်နေချင်တယ်။ကျေနပ်ကပါလေဆိုတန်ရုံကဒီ passport ထုတ်ပြီးလိုက်ရင်ကြာတယ်။ပြီးခဲ့တဲ့2020နှစ်အပြည့်လုံးကုန်သွားတယ်။ဒီမြန်မာအနေဆုံးပဲကျွန်တော် permit ချောက်လို့ရတယ်။ဘာလို့ဆိုတော့ဒီ passport ချောက်တာ6လတည်းကြာတယ်လေ။ဒီများတန်ရုံကြီးမှာ24နိုင်48နိုင်36နိုင်ကြာရင်လည်း passport အသေးချောက်ရတဲ့ရှိကျွန်တော်မြန်မာဆိုင်ရောက6လတနည်းတောင်ပါပါစလို့ရတော့ဒီခွင့်ရလည်းလွတ်ကြတာပေါ့လက်ရှိမြန်မာနိုင်ငံမှာမတည်ငြိမ်တဲ့အပြင်ကြက်ငွေတန်ဖိုးကျဆင်းမှုတွေကြောင့်မလေးရှားမှာကြုံရကြပန်းရရှိတဲ့အလုပ်တွေကိုလုပ်ကိုင်ကဝင်ငွေရှာခြင်းဟာပို့ပြီးတော့အဆင်ပြေတဲ့အတွက်ကြောင့်နေရမပြန်ချင်ကြသူတွေလည်းရှိကြောင်းသိရပါဗျ။မလေးရှားနိုင်ငံမှာတော့ပုံမှန်လုံထုံးလုံနေအရာအထောက်အထားမဲ့တွေ overstay သမားတွေဟာပြစ်ဒဏ်ကျခံပြီးမှသာနေရပြန်ရေးလုပ်ငန်းစဉ်ကိုဆက်လက်ဆောင်ရွက်ရတာဖြစ်ပေမဲ့လေအခုအစီအစဉ်မှာတော့အရေးယူခြင်းမခံရဘဲနေရပြန်ခွင့်ရမှာဖြစ်တာကြောင့်ပို့ပြီးတော့ကောင်းမွန်ကြောင်းလဲမလေးရှားနိုင်ငံရှိမြန်မာတွေကတုံ့တက်ပါတယ်။ဒါကြောင့်မလေးရှားနိုင်ငံမှာလက်ရှိအဖမ်းအစီတွေဟာနေစဉ်ရက်ဆက်အင်အားအလုံးရင်းနဲ့ဖမ်းဆီးစစ်ဆေးမှုတွေလည်းရှိတာကြောင့်ဆက်လက်နေထိုင်ဖို့အဆင်မပြေတဲ့မြန်မာနိုင်ငံသားတွေနေရပြန်လိုပါကမတ်လ1ရက်နေ့မှာစတင်ပေးစီအိုင်အစီအစဉ်နဲ့နေရပြန်တင်ကြောင်းလည်းအကြံပြုကြပါတယ်။